arahato samadambuddhata. Kain benita kata pawoda katam bisio hoti di se. Patam bisi ne tuin biro puenjamlo. Presa do bago patam ni ne sasapyare. Akan yao lai. Kaimpana itha kata bhavata katham visiyo hoditi se. Pana patham visiyo pya ua. Itha I upadhan demyuru dhuen. Kain abe upadhandi kata bhavata abe bhava'a kata abe bishya tadipin bishya hodi jesu pyutani Upadanga lebih sihre, bawa kali, kama bawa bapa di bawa, tak kuereka, kama rupa arupa, takha, wajib kumyo. Erap be upadanga be bawa ku, be bisya tadi ini jisip juga lelu, tham bisi terdu mirap jamur, keingkata, ketham bisi allu solo. Abe upadanga abe bhava ko abe bisya tati ne jesu pyutale iti se ido menya a rupa rupa bhavana upadeteya bisyo upadana da aphe le tikhu upadana upadanti rupa rupa bhavana Rupa bhava arupa bhava dhu a. Upanidaya bisyo upanidaya tadipshin chesu piu I.
upadana upadanti rupa rupa pavana rupa pava arupa pava do a upanideya pisiyo upanideya tadi phin chesu pyu I upadana rupa pava arupa pava a chesu pyu de kha ma upanideya tadi phin chesu pyu de dahasada dihipi tan kama pavata Tantu Ubarandi Dahasada di Hipi Dahasada Sado Pisata di Rupjendi Kama Bawata Kama Bawa Ah Bisho Jesus view e lut son of it. Bisho Mabaro. Kama boa the hazard as out of Bisanta deduction Jesus beauty. Idi the winye and the a genuine she landed. Dupchen less or Ubanidia that in a Jesus beauty. Sonore genuogaro Ubadan alone the. Rubabua, Arubabua, Ubanidia, that different chisipute. Eri Ubadandi, Kamaboa, Tahasa, that in a legitibute, Ubanidia, that in a legitibute. Ubanidia, bien, Tahasa, that in a legitibute, Sado, that in a legitibute. Kamaboa, Jara, Bisset, that in a poor bomb. Rubabua, Arubabua, Jara, Ubanidia, that in a mure. Erago a jessim yamlo. He chewa Ruba Ruba Bawana, Kama Bawa Bria Banata Sa, Kama Bawi, Kudla Kamatiwa Ubabadi Bawata Sidan, Sadobi Dambi Ubadana. Ubanidia pisiawati na igedawa pisio hoti daga ruba ruba buana ubanidia pisio ubadana ye eche. No? Karalia jeneri yitaviro era ye eche chepiara. Ero pisi pisio ban pisia tati sena hedu hedu damurigana damana tandamotana ninsa rubana hedu pisi na pisio se. But Tamba little die. Sagalong of Pionchi lay out. Kadau yin biom, Bissiao yin biomeso. Sadopi tambi. Leva abyashi di dipshito. Eriasa, you know, Yamakada. Sadopi tambi, leva abyashi di dipshito. Etan ubadana. E ubadandi. Ruba ruba bawana ruba bawa arba bawadu alakong taruba ruba bawana ubanitya pisiyo ubadana sarpiyo no kama bawa dwe tahasa dari hidang kama bawa ta era kono chowira piyam No. Kama bawa priya panata. Kama bawa nai ajungwendo. Tipo dia nagore pani re popchelo. ตัวโหเตบิรอดอมะเสมุบ่เนาะกัมมะภวีกุตระกัมมะติวาสาเลยะราลีโกเนฏฐารณะละตนอธิเบยอรอชิมะเนถาบาสกาอณีทาเลยะมะเสญญะมุตัว
Kama bhava priya panata, kama bhava nai achyongwino. Kama bhavi kudala kama diwa. Kama bhava rega kudukan adalin lakang. Kudukan so, upapadi bhava ka mohu kama bhava ka lo solurabha, no? Kama bhava rega kudukan adalin. Kama bhava ka kudukan adukan namyoshi ritime. Kudukane, Tiniama Solur. Kudalanka Matiwa, Kudukan Adalin Lakao. Ero Kamabuajaro, Kamabuane, Kamabuama, Kamabuane, Babadiba, Namushi, no? Kamabuma, Kamabuane, Babadiba, Namushi, Piora, Zagadi, Yonim, no? Kama bhuane, atanyin ni niro. Ero, kama bhuma, kama bhuane upapati bhuane kushire. Eri, kama bhuane ga, kama bhuare, kama bhuare ga, kudu kama jiwame. Kama bhuare chete kudu kama. Na upapati bhuare. Tiru solure, no? Rupa bhuare, arupa bhuare, charo dua. Kama bhava upapati bhava na myo long yu lai de. Kama bhava jaro, kama bhava ma kudurin yu biro, chana upapati bhava yu lai de. Dilo, naku. Kama bhava priya panata, kama bhava nai achyongwen no. Kama bhava kudra kama diwa, kama bhava ma kudukan adalin lakao. Upapati bhava dasa. Upapati bhava alakam. Upanidhya pisya vadina. Upanidhya pisya I swamshi. Igadava pisya otta pisya taditi dali hotipsi. Era uparan lemyo londi. Rupa bhava, arupa bhava, upanidhyata different jesu pure. Kama bhunga. Kudu kanglu sure, kama bhava dase ye, upapati bhava ye guro, upanidhyata dine jesu pure. No? Kama bhunga sire, kama bhava dase. Kudu kanglu dalen yutai, akutu kama bhava. Era upanidhya tati ne chesu pure. Now dekhu, kama bhavi kama bhunai adana tambayuta kudala kama bhuata. Mimi ni shino sa, mimi upadana ni shino. Upadana sa ra adana na dedhiwe. Adana tambayuta kudala kama bhavata. Mimi tana dhiti upadane shino agudu kan a. Konada me strobi rambi upadana sa laipa, no? Levado upadandi, no? Kama bhavi kama bhunai strobi rambi. Surasya ni laila. Leva vyasino upadrandi. Adana tambayuta. Kudala kama bhavata. Mimi upadrani shino. Agudu kama bhava. Tahasada inyam inyam nidaya tamyauta athi avagata hetu pisya papidehi. Tahasada inyam inyam nidaya tamyauta athi avagata hetu pisi abhyasi kumno. Tahasada lihi tahasada sado pisi dupyen. Pisya hodi cheripyu ii.
အဲ့လိုဒီအထက်မှာအချင်းချုပ်ပြောတဲ့ကာတာလေးကိုအကျဲ့ချက်ပြီးတော့ပြောတယ်အဲ့တော့အကျဲ့ချက်တာကိုထပ်ပြီးတော့ရှင်းပြောမယ်ဆိုလို့ရှိရင်ဥပါဒံ၄ပါးသည်ရူပဘဝအရူပဘဝအာနော်ဥပါဒံ၄ပါးသည်ရူပဘဝအရူပဘဝအာဥပါဒံဒီတရားတစ်ဖြစ်ချစ်စုပြုတယ် ကာမဘဝကြတော့ကုသိုလ်ကမ္မပဋ္ဌာကုသိုလ်ကံကုသိုလ်ကမ္မဘဝအာနော်အကုသိုလ်ဘဝကုသိုလ်ကမ္မဘဝနဲ့ဥပပတ္တိဘဝအာဘုရားနေတရားတတိဖြစ်ချစ်စုပြုတယ်တခါကာမဘဝအတွက်ကြတော့ဒိဋ္ဌိတဏ္ဍာဒိဋ္ဌိနဲ့ရှင်နဲ့ အကုသိုလ်ကံနေရှိလာတယ်အဲကြောင့်တဏ္ဍာဒိဋ္ဌိနဲ့ရှင်တွဲလာတဲ့အကုသိုလ်ကမ္မဘဝအာအဲ့တော့ထဏလေးရစကားလေးပါကမ္မဘဝေကုသလကမ္မတိဝါဆိုတဲ့နေရာမှာကုသလကမ္မဘဝတိဝါလို့ခြေလိုက်ရင်တလုံးနဲ့ပြီးသွားမှာပဲကုသိုလ်လို့ဆိုတဲ့ကမ္မဘဝအကုသိုလ်မပါတော့သူကခွဲကျင်တာဒါလေးပဲခွဲကျင်တယ်နော် အဲ့မှာကမ္မဘဝေကုသရကမ္မတိဝါဆိုအဲ့ကမ္မဘဝေဆိုတဲ့စကားလေးကိုနိဒ္ဒရဏလုတ်ပြီးတော့ပေးနေရတယ်ကမ္မဘဝေကမ္မဘဝထွင်းဆိုများသောအားဖြင့်နိဒ္ဒရဏကအေကုန်ရှိတော့ရှိတယ်ရှိခဲ့တယ်ပေါ့နော်ဘုကတဘာဝပို့ပြီးတော့ကြတယ်ပေါ့အများတွေကနေရွေးထုတ်တာကမ္မဘဝေသူကုသရကမ္မဘဝတိဝါဆိုရင်တော့ရှင်းတယ်ပေါ့ ဒါပေမဲ့ပါဠိအရှိတဲ့အတိုင်းဒီကားတွေကလည်းအတိုင်းဖွင့်တော့ဒီတိုင်းပဲမှတ်နေရတယ်ပေါ့။အဲ့တော့ကာမဘုံအတွက်ကြတော့ဥပါဒဏ်နဲ့ရှင်နဲ့အကုသိုလ်တံပယုတ်တာကုသလကမ္မဘဝတံပယုတ်တာအကုသလကမ္မဘဝဒါလို့ပုတ်ဖြတ်မိမိနဲ့ရှင်နဲ့အကုသိုလ်ကမ္မဘဝအာ သာသရအညမညနေတယတံမြုတ်တာအထေအဝိကတာဟိတုပစ္စယပပိတိဟိသာသရအညမညနေတယတံမြုတ်တာအထေအဝိကတာဟိတုပစ္စည်းအပြရှိကုန်သောသာသတာတိဟိသာသတာသာသောပစ္စယတတိတို့ဖြင့်ပစ္စယောခြေစုပြုသည်ဟောတိဖြစ်၏အဲ့တော့ရှင်နာရှိတယ်လို့မရှင်နာရှိသေးတယ်အကုသိုလ်တိုင်း ဟိုရင်ရှင်နာမဟုတ်ဘူးတဏ္ဍာကအကုသိုလ်တိုင်းရှင်နာမဟုတ်ဘူးဒိဋ္ဌိကလည်းအကုသိုလ်တိုင်းရှင်နာမဟုတ်ဘူးအဲ့တော့ဝိပယုတ်တ္တအောက်ကအကျဉ်းလေးတင်ပြောတာဝိပယုတ်တ္တပါဏာဥပနိတယပစ္စည်းနေဝါတဲ့တဏ္ဍာနဲ့ရှင်တဲ့အကုသိုလ်ကမ္မဘဝဒိဋ္ဌိနဲ့ရှင်တဲ့အကုသိုလ်ကမ္မဘဝတဏ္ဍာနဲ့ရှင်တဲ့အကုသိုလ်ကမ္မဘဝက 36ခုမှရှိတယ်စေရနာ6ခုပဲဆိုင်နေပေါ့တခါဒိဋ္ဌိနဲ့ရှင်နာကြတော့လောဟုဒိဋ္ဌိကတ္တမျိုး၄ခုနဲ့သာဆိုင်နေဖြစ်တယ်ကျန်တဲ့အကုသိုလ်တွေနဲ့မဆိုင်မဆိုင်တော့ဝိပယုတ္တသာကျန်တယ်ဒိဋ္ဌိကတ္တဝိပယုတ္တဒေါသမှုတို့မောဟမှုတို့ကျန်သွားတယ်အဲ့ဒါအတွက်ဝိပယုတ္တသာဥပါဒဏ်နဲ့မရှင်သော အကုသိုလ်ကမ္မဘဝအာလို့တေဝေဖော်ရမှာနော်ဥပါဒဏ်နဲ့မရှင်သောအကုသိုလ်ကမ္မဘဝအာဥပနိတယပစ္စည်းနေဝဥပနိတယပစ္စတတိဖြင့်သာလျှင်ပစ္စယောဟောတိခြေစုပ်ပြုဤနော်အဲ့တော့ခွဲကြည့်လိုက် ခွဲကြည့်လိုက်ရမှာဥပါဒံ၄ပါးလုံးသည်ရူပဘဝအရူပဘဝအာဥပနိတ္တတတိဖြင့်ခြေစုပ်ပြုတယ်ဥပါဒနာပစ္စယဘောနောက်ပြီးတော့ဥပါဒံ၄မျိုးသည်
Kama bhavane sasai nire. Kudu kama bhavane upabadi bhava a. Upani data difference to beauty. That's it, no? Nadaka. Ubaran le myodi. Kama bhava ma. Ubarane shino. Akudu kama bhava a. Pisiyali sa olada. Dedi solusi hai. Hedu ma ba upo. Tana so yin hedu ba me po. Yamyo. No, tahasada inyamiya nidhiya tam yoda athi avageta. Sare pisiri ne chizupyu me. Ubarane masene akudu charo. Ubanidhiya tati neve chizupyu me. Hello, my limu. Takwai vira chiyama. No? But I'm busy in a new video. There's a little dog. Kuduka, Aguduka. Come up one about the video, Piora, no? Naraka. Piome is a Russian. Ubarana Bissia, Boma. Ubaranga, Tana de Tinete, Tana de Titan Gautau. Tana de Tiga, Nibido. Tana de Tigo, John Yubido, Kuduka Napsite, Aguduka Napsite. Tana de Ti, a John Jude, Kanea Tolo de Babadi Boa Lepsite. Eda de Go, Ubanidia Tatine Chisabute. Tana de Tine, Shinduelare, Tana ne Shinduelare, Aguduka Mabua Jaro. Tanane Shindela is Hedule Bame, Tazata Bame, Inyaminya Bame, Tambiota Bame, Ati Avigita Bame. Tetine Teti Sure Ubaranyo, Tazata, Inyaminya Nidia, Tambiota Adiwitabe Bame, Heduma Pahu, a jalo. Oh, to do so notable, no? To net drepevi of Chilare, Tambio Shindrevi of Chilare. Upadam chillide, chili ma, candiaria, tambucian did a little, no? A tambucian lari, to be a nepsi de harigo solurebo. Audu se di chillari. Ubarango, John Bubiro, Agudu di chillare. Eri ubarandi, chipolare, agudu sirena a, camaboa a. Tazara in Yamianidia and Chisu Beautiful. Ubabadi Wajaro Ubanidia that in a way, Chisu Beauty. Kanjaro Kamabisiaro Nanaganiga Kamaro No, Ebegutuama. Akua Kanjan Ubiora Mofu Ubarangani Biro Kangutuara, Yonit, no? Ubarangani Kangutuare. Ubarangani bino yala rebridri ubiore. Ero, ubanidia tadibe. Kangani bino ubabadi boa solution, no, nanekniga kamaru, bagatu baru, shimabo. Piome solution. Ubadanga taye ubabadi boa upsisira mahovu. Kangada ubabadi boa upsisir. Ubadanga kamabua upsisir. Shindwe biro lepsete, a chambura lepsete. Umame, tanao, chambu biro, sandiao atode, tetio, chambu bi sandia atode. Eri atode, sanema bare, serenaria. Tanade tio, chicanabsilu, ubanita tatine chisbibo. Tanade tiga, sankudu, serenarigu, ubanita tatine chisbibu. Dua. Do the opposite, I'm holding to a child. Tambio Mapsilu, Drusolorebo, no? Ero Santiago Santiama, she did, Sirinarigo, Nete Dreadare, the Ubadam Sipiane, Solosin, eh? Erale, Wibio Dada, Ubanidia, Ubanidi, Niwabe. No? Then I named Machine Look. Turu charo kona ubanidya tadi bece subiu. Tei tei ubanidaya sana
obesity, obadeti, sure. Ubani de abisima bare, scamu report, huh? Date in Ganati. Ubarango, John Bubiro, Santiago, Atode, Tila, Atode, the Maria, Atode, Satisham. เออตาภวบิเสยอุปารณปิเสยโพวมาอุปารังโจมอยู่ปิโดกัมมาโพวะเนอุปปัตติโพวะนะคุဖြစ်လာတဲ့အခါမှာခြေစုပြုတဲ့ပိဿတတ္တိတွေကိုဖော်ပြတာဖြစ်တယ်ပေါ့ခြေစုပြုတဲ့ပိဿတတ္တိတွေဖြစ်ပြအရာဣစွာကပြီးသောစကားသည် ဒါဥပါရဏပစ္စယဘောမှာပစ္စယတတိထဲသွင်းပြီးတော့ဖော်ပြတယ်ပြီးတော့နဗရိစ္ဆသောဥပ္ပန္နိနဲ့တခုပဲကျန်တော့เนาะခြုံလိုက်တော့မှတော့ဘောဝပစ္စယစာတိဆိုစာတိပစ္စယသရမရဏအဲ့ဒါ၄ဘောဝပစ္စယစာတိအာဒီဝိထာရကထာဘောဝပစ္စယစာတိစာသောအပိုက်တို့ရဲ့အခြေပြစကား ဘဝပိစ္ဆာဇာတိတိအာတိတုဘဝပိစ္ဆာဇာတိစသောပါဠိတို့၌ဇာတိအာရိနံဇာတိစသောပုဒ်တို့၏ဝိနည်းစယောဆုံးဖြတ်မတဇေယကို Sadi arina winisio sara babiora ronse. Sadi ye adebe. Sadi abya. Sadi de ego. Kupyogere hari ubyambiora. No? Dwa. A kupuengera bawa ye. Anedebe puengere. Bawa ye. O de ego upuengyare. Tibotasu aji jo bobyare. Ubaranyam bawapsipun kwachase chabyare. ပေါင်းယုံပြတယ်ပြီးတဲ့အခါဖေဥပါရံကဖေဘွားကိုကျေးဇူးပြုတယ်ဆိုတာကိုဒီတမန်ဒီပဋ္ဌာန်းဒီနှစ်မျိုးခွဲပြပြတယ်။ဟာအလုံးအချက်6ချက်အနေနဲ့သူခွဲပြတယ်။အဲ့ဒီတိုင်းပဲစာတိစသည်ကိုလည်းပဲသစ္စာနေတိတိသစ္စာနေတိတာအခန်း၌ဟောတာနေနေဝ ဆိုပြီးတော့နေဖြစ်ပါလေဝိရိတဘောတရားဤကြံညွှန်လိုက်တာအပြန်ကြည့်လို့ဆိုလို့တယ်ပေါ့နော်ဟောရှိတော့ကတော့တွေ့ရင်တွေ့တဲ့နေရာထပ်ဖွင့်တာပဲရှေးတက္ကရာကြည့်တဲ့ထပ်ဖွင့်ဥပမာအခုရှေးတက္ကရာပုံစံမျိုးကစုလနေရိတာမဟာနေရိတာဆိုပြီးပါဠိတော်ထဲမှာဝင်နေတယ် အဲ့ဒါရှေးအောင်တက္ကရာတွေဖြစ်ဖွယ်ရှိတယ်ပေါ့နော်ရှေးအောင်တက္ကရာတွေဖြစ်ပါတွေ့ရင်တွေ့တိုင်းဖွင့်တာပဲတပုံစံနဲ့ပဲဒီတိုင်းပဲအကြောင်းထပ်ထပ်မထပ်ထပ်ဒီတိုင်းပဲဖွင့်တာအကုန်လုံးအဲ့ဒါကိုရှင်မဘုရောသာပြန်ချုံးတာသူကခုလိုအသက်တော်တဲ့ခေတ်ကျတော့ရှင်မဘုရောသာကိုပဲပြန်ချုံးလိုက်ရင်တော့ကောင်းမယ်နဲ့ချုံးရမယ်သဘောရှိ နုံးမစမပြီးနိုင်တာချုံးလိုက်ရမှာရပီတေးရှင်းနေရများတာအဲ့တော့စူလန်းနေတဲ့သားတို့မှအနေနေတဲ့သားတို့ဖတ်ချစိတ်ဝင်စားစရာအလွန်ကောင်းတယ်စိတ်ဝင်စားစရာအလွန်ကောင်းတယ်အဲ့ဒီမှာရွှေတကုံတို့အကြောင်းတော်ပါနေတာတိကုံမန်တို့သူ့အနာဘူးမေတို့သူ့အနာဒီပါတို့
ပစ္စည်းဥစ္စာရှာဖွေဖို့အတွက်တိခုံမဟုတ်သွားတယ်ဆိုတဲ့စကားပါနဲ့အဲ့တော့တိခုံမဟာရွှေတကုံကုန်းကိုရည်ညွှန်းလာတော့နာဒီပန်းသူ့အနာဘူးပိအားတွေကုန်ပါတယ်သူကအဲ့စကားလုံးနေပါနဲ့ဒါတော့မဖြစ်နိုင်ဘူးပြောလို့မရဘူးပသိနဲ့ခုအော်ရိတပြည်နေကံယူရမယ်လေဖြောင်းနေတာစီးပွားရှာတယ်ဆိုတော့သွားနေကြတာပဲလေ အဲ့တော့အိန္ဒိယဘက်ကဒီကလင်္ကတိုင်းရှေးခေကလင်္ကတိုင်းခုခေဆိုရင်အော်ရိတပြည်နယ်ပေါ့အဲ့ဒါနဲ့ဆိုရင်ပသိနဲ့ကံယူရမယ်ဖြောင်းနေတာဟိုက်ဒရာဘတ်တို့ဘာလို့အနေချင်းပသိနဲ့ဒီကံယူရန်လာတာပဲအဲ့တော့ရှင်းတော့ကုန်းတွေတွားနေမှာပဲလေကံယူရန်ကပ်ပြီးတော့လေးလေးတွေရွက်လေးလေးတွေရွက်တင်မော်တွေနဲ့တို့တွားနေချက်ပါ ကိုယ်တိုင်မရှိတဲ့ပစ္စည်းသွားဝယ်မှာပဲဒါတော့ထုံးစားမယ်เนาะရှင်းလန်းခင်းရဲ့သွားနေကြတာအဲ့တော့ဒီခုမှဆိုရလေဒီဆွေတကုံကုန်းတော်ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ရှင်းတော့ဒီဘက်ကိုလာနိုင်တယ်အဲ့ဒီထုထုဆန်းဆန်းအဲ့ဒီကာမဂုဏ်လို့ဆိုတဲ့နှစ်သက်เสียပစ္စည်းတွေကိုရှားရင်းဖွေရင်းနဲ့အသက်ဆုံးပြီးတော့သွားကြတယ်ဆိုတဲ့အကြောင်း ထေတာကိုဖော်ပြတဲ့စကားလုံးလေးတွေပေါ့နော်ဖေရီတာကိုသွားရဲဆိုအဲ့တော့ဒီမှာတစ္ဆာနေတိတိတစ္ဆာနေတိတာနိုင်ဟောဒနေနေဝဆောက်ခက်ပြီးတော့နီးဖြစ်တာလင်းဝိရိတဘောတရားကြီးဒါချုံလိုက်ပြီးပါဏအထူးကိုဆိုကဟာထူတာလေးကိုပြောမလို့ อิทธาอิปวะปิสสะสาติหุโตปุญไญขณะอุปารณปิสสะยะปวะอคุอะปวะปิสสะสาติปวะปิสสะสาติหุโตปุญไญกัมมะปวะวะกัมมะปวะตะมิ้วโกตะลินปวะติปวะหุ่ยอะเดบิโตอุชยะอิ ဥပါရဏပိစယဘောတို့ကကမ္မဘဝဥပပတိဘဝလို့နှစ်မျိုးလုံးပြတာအခုဘဝပိစယဇာတိဘဝအရာကြတော့ကမ္မဘဝတစ်မျိုးတည်းပဲပြောပါဥပပတိဘဝမပါဘူးလို့ဆိုတော့တယ်နော်စံဝေမေးခြင်းလို့ရှိရင်ဥပါရဏပိစယဘဝဘဝပိစယဇာတိဘဝနှစ်ခုကအရာအထူးမထူး ထူးရင်ဘယ်လိုထူးသလဲဒါပဲဖြစ်ဒါမေခွန်းပဲမေခွန်းထုတ်လို့ရတာเนาะဒါလေးမှတ်ရမှာပဲပါဠိမှတ်မိတယ်ရတယ်ဥပါရဏပိစယဘောဟာကမ္မဘောဟာဥပပတိဘောဟာနှစ်မျိုးလုံးဖြစ်တယ်ဘောဟာပိစယဇာတိဘောဟာအရာကမ္မဘောဟာတစ်မျိုးသာဖြစ်တယ်ဥပပတိဘောဟာမြာဘော ဒါမို့နောက်ကပြလိုက်တယ်ဟိမန်ဤသောထုကမ္မဘဝသည်ဇာတိယဇာတိဤပစ္စယအကြောင်းဖြစ်၏သောသောဧဝလို့ဆိုလိုတယ်ကမ္မဘဝကလည်းဇာတိရဲ့အကြောင်းဖြစ်တယ်ဆိုသူရဲ့ဒီဧဝရဲ့နိဝတိတ္တဘာကိုဖော်ပြခြင်းတော့ ဥပပတ္တိဘောဥပပတ္တိဘောသည်ဇာတိယဇာတိဤနတ်ပစ္စယအကြောင်းမဖြစ်။ဒါရှင်ဘုရဂောသာကသူကမဖြစ်ဘူးလို့ပြောပြီမဲ့လို့တီကာကြတော့ဖြစ်တယ်လို့ပြောတယ်။ဥပပတ္တိဘောမှာလည်းပဲဇာတိဒီဥပစေယတဏ္ဍတိနှစ်ခုရှိတာ။ဥပစေယတဏ္ဍတိဆို စာဖြစ်လာတဲ့ယုတ်နဲ့ဆက်လက်ဖြစ်ပေါ်လာတဲ့ယုတ်အဲ့ဒီယုတ်တွေဟာဇာတိရဲ့ဟိုအနိကအကြောင်းတရားဖြစ်တယ်တဲ့ဒါကြောင့်မို့လို့ဘဝဆိုတဲ့နေရာမှာဒီဘဝဆိုတဲ့မဲ့ပါလာတဲ့ယုတ်တရားနတ်တရားမရှိဘဲနဲ့ဇာတိဆိုရင်ဖြစ်နိုင်မှာမဟုတ်ဘူး
ไอ้บวชสวยสักลงเนี่ยมาป่าได้ที่ตัวกันตะคูได้เนี่ยกောက်ตาเนาะครูอ่ะกัญญ์หมวยพွားได้รู้เว้ยตัวเปล่าจินน่ะอ่ะแล้วหมอบกัญญ์หมวยพွားได้รู้เปล่าไปสาธิมาสาบีผิดตาเยเสร็จผิดตาเยซอชุ่นน่ะไม่ใช่เว้ยเนี่ยบลูรู้สาผิดเตะรู้เปล่ามะเลยชุ่นน่ะไม่ใช่เว้ยเนี่ยบลูรู้เสร็จผิดเตะรู้เปล่ามะเลยไอ้ผิดละเนี่ยยุ่นน่ะดีเป็นเนี่ยบวชเว้ย ไอ้บวชสิโลสาธิสรเอาปล่อยลงยาเลยสุบิรตัวพอว่าไปเสียสาธิมาโหว่าปฏิบัติแล้วก็ได้ถ้าอดีกาก็เปล่าไม่สวยเนาะไม่เก็นနိုင်เนี่ยอย่าตะคูอาจารย์นี่เนี่ยเปล่าไม่สวยเนาะหุบตาบ่กัญญ์กังงาสาติผิดไล่ดอกไอ้ผิดล่ะเนี่ยยุคลีไม่ใช่เว้ยเนี่ยสาธิรู้บลูขอมเลยตัว ไอ้ผิดล่ะเนี่ยยุคลีนางเลดีเป็นเนี่ยบวชเว้ยไอ้บวชสิโลสาธิสรขอลงยาเลยป่ะตัวอะไรรู้อยู่ดิเนาะปฏิฐานก้าวได้อาคามก้าวตาสิเด้อป่ะอุปัสสยะตันเนี่ยดีปฏิฐานก้าวได้อาคามผิดปอล่ะได้ยุคนั้นดีดิปฏิฐานมั้ยสับผิดหมู่เนี่ยเสร็จแล้วผิดหมู่ส่วนโตดละหมู่หา ဖြစ်เสียရုံနဲ့မရှိဘဲနဲ့ဘယ်လိုလုပ်ပြီးစဖြစ်တယ်လို့ပြောမလဲပေါ့ဒါကြောင့်ဘဝပိစ္ဆာဇာတိမှာဥပပတိဘဝကိုလည်းကောက်တယ်ဒီကအဲ့တော့ဒါတော့ထင်ရှားတာကိုထေကရာဆရာကြီးကတော့မရှိလိုက်တာဖြစ်လေတော့ကမ္မဘဝကြောင့်ဘဝမှာမွေးဖွားလာတယ်ဆိုတာတော့လောကမှာထင်ရှားသိတာတဲ့အရာဟုတ်နော်ဟိုကမထင်ရှားတဲ့ဖြစ်စဉ်ဖြစ်တယ် ဘာလို့ဇာတိကလည်းခန္ဓာ၅ပါးပဲကောက်တာဟုတ်ဥပပတ္တိဘဝလည်းခန္ဓာ၅ပါးပဲကောက်တာဆိုတော့သူကဟိုထက်နေတယ်လို့ယူဆရင်ယူဆလို့ရတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဘဝဆိုတာဟိုအခြေခံခန္ဓာ၅ပါးဇာတိဆိုတာဆက်လက်ဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးလို့ယူလိုက်မယ်ဆိုလို့ရှိရင်တော့ သူကနှစ်ခုဖြစ်သွားပြန်ရောနှစ်ခုဖြစ်သွားပြန်ဘဝဟာဟိုစတင်ဖြစ်ပေါ်လာတဲ့ဟာဇာတိကြတော့ဆက်လက်ဖြစ်ပေါ်တဲ့အရာလို့နှစ်ခုယူတယ်စဖြစ်တာမှမရှိရင်ဆက်ဖြစ်เสียရှိပါမရှိတော့အဲ့တော့အရင်ဖြစ်တာကိုဘဝနောက်ဖြစ်တာကိုဇာတိဒီလိုယူပြီးတော့ဘဝပစ္စယဇာတိမှလည်းပဲဒါဥပပတ္တိဘဝလည်းကောင်းနိုင်တယ်လို့ အကြောင်းပြတာပေါ့နော်အဲ့လိုအကြောင်းပြတယ်သောစပနကမ္မပစ္စယဥပနိဒိယပစ္စယဝတိနာဒွေရပစ္စယဟောတိဒါကြတော့ကံနဲ့ဘဝဆိုတာကြတော့ရှင်းသွားပြီပေါ့နော်စထုမတဘာသောထုကမ္မဘဝတိ သာတိယသာတိအားလို့ဆိုလိုတယ်ပေါ့နော်သောထုကမ္မဘဝတိကမ္မပစ္စယဥပနိဒိယပစ္စယဝတိနာကမ္မပစ္စည်းဥပနိဒိယပစ္စယကမ္မပစ္စယတတိဥပနိဒိယပစ္စယတတိအစွန်ဖြင့်ထွေတာပစ္စယနှစ်ပစ္စယတတိဖြင့်ခြေစုပ်ပြုသည်ဟောတိဖြစ်၏ กุตละกุตละกัมมังวิปากานังขณนะอุปนิเทยปิเสนะปิเสยกุตละอกุตละเสรณะวิปากานังขณนะเดหะก็ပြောတာပဲเนาะกัมมตัตติเนี่ยอุปนิเทยตัตติ2ခုရှိတယ်တပ္ပံပစ္စည်းပြောတာ တထထုဘဝပစ္စံဇာတိဟုသောစကားရ၌တိယမေကုံထုတ်เสียရှိလျာ၏တထတိယရှိတုံးမှမှုဆိုပြီးတော့ရှိရတော့ဒါတွေကိုအပြည့်စုံထက်ပြရမေးစရာမေကုံရှိလာတယ်
ทีนี้มาเมษาสิเดบ่มีคนนี่ตะหล่านနိုင်เดบ่เอ้าจุติ Tobo Sadia Sadi Ah Pisio Pisio di Jesu Beauty, Pisio Jesu Beauty, Hudo Eta e Jango Katan Sandi Dabba Benifian Dinai Badani Kamabuaga Sadigo Jesu Beauty, Esura. No. Kamabuaga sati u chesu bureswa. Pelu lobi, penine, tinai badale. Idise, idu minya a apshigaro di time elo solution. Tilu miguntalame soye, tilu psiba. Idise, idu minya osati psigu soami. Elo mila em blu psimle. တထတိယဆိုတဲ့စကားတော့အထာဟာတော့အထကရာတွေမှာရေးနေရေးထားရှိတယ်အဲ့ဒါတွေကိုနိယံနေမှာတော့တည်တည်ချာချာတထတိယဆိုလို့ရှိရင်ဘာကိုဆိုလို့လဲအထာဟာဆိုရင်ဘာကိုဆိုလို့လဲဒီစကားလုံးနှလုံးထားပုံရင်မတူချဘူးပေါ့အထာဟာဆိုရင်တကယ်တစ်ချိန်တုန်းကမေကွန်ထုတ်ခဲ့ဘူးတဲ့ပေါ့တထတိယဆိုတာတော့ မေကွန်ထုတ်ခဲ့ဘူးကွာจุติန်ပြီးတော့ဒီနေရာမှာဒီလိုမေကွန်ထုတ်ဆရာရှိတယ်အဲ့ဒီရှိလာလို့တကယ်၍မေကွန်ထုတ်လာမယ်ဆိုရင်ဘယ်လိုဖြေမလဲจุติန်ဖြေပေးထားတယ်တကောအဲ့တော့ဒီလိုမေကွန်မြို့မေးလာနိုင်တယ်တဲ့ဘဝသည်ဇာတိရဲ့အကြောင်းဇာတိဘဝပစ္စယဇာတိ ဆိုတဲ့စကားအရဘဝဟာဇာတိရဲ့အကြောင်းဖြစ်တယ်ဆိုတာဘယ်လိုလုပ်သိနိုင်တယ်လဲသိနိုင်တဲ့နိလန်းပါလဲဆိုဘာကြောင့်သိနိုင်တယ်လဲဆိုအဲ့ဒီမေကွန်းကိုဖြေမလို့ဘာဟိရပစ္စယသမတ်တိပိအပြင်းအကြောင်းတူညီမှုရှိပါတော့လဲ အပြင်းအကြောင်းတူညီမှုရှိပါတော့လေဟိနပဏိတတာဒီဝိသေသဒသနာတော်အညာအကောင်းစသည်ထူးခြားမှုကိုတွေ့ရသောကြောင့်တိ Pimba a chong tu ne bido. Ti Pisikua, oh, Pipolare Yatakua, Uba Mames was at the Bolia. Need you about Hajin to do eh? No, Tavedi, di Tavedi Jaro Chubido, Damia Dija Mouchuin Chinale. Tim ye di ye so bido. No, Dila de Dive. ทีมีดีเยสုတ်ပြီးတော့ตีလာတဲ့အသည်ဟာတော့တချို့ပင်ကြပါဦးခါနာทีมีပေါ်ပေါက်တာပဲဒီရေစုတ်တာပဲအဲတချို့ပင်ကအခါဖြစ်တယ်တချို့ပင်ကအချင်းဖြစ်တယ်တော့ပြင်မအကြောင်းကတူးတယ်ทีมีดีเยပဲทีมีดีเยပေါ်မှာပေါက်လာတယ်တချို့ကချင်းနေတယ်တချို့ကချိုးတယ်တချို့ကခါတယ်ငြူသီးချက်စက်တယ်ဘာဖြစ်လို့ ကိုပြချာနာနေရတယ်လေပြမအကြောင်းနေဟာတူးနေတယ်ဒီမြေဒီရေပေါ်မှာစိုက်တဲ့အပင်ချင်းတူရတဲ့နဲ့ဘာဖြစ်လို့အရာသာတွေကိုပြချာနာတယ်လေလူတွေမှာလည်းပဲဒီအမေဒီဖေကမွေးထတာတူတူမွေးရတဲ့နဲ့ဘာဖြစ်လို့ရုပ်ဆင်းခြင်းမတူတာလဲဘာဖြစ်လို့အသိဉာဏ်ချင်းကိုပြနေတာလဲဟောဒီဟာတွေကိုတို့ပြောအဲ့ဒါတွေတွေ့နေရတယ်ပေါ့
Era leo sora katema, no? Kati na kanana.